မောင်ရဲ့မောင်မမေမှာအခန်းရှိကိုရဲ့မောင်သားအဖတို့သည်ဆိုခဲ့သည့်အတိုင်းအခန်းတွင်းသို့ဝင်၍အိတ်ကြတော်လဲနှစ်ဦးလုံးပင်ရုတ်တရက်အိတ်၍မပြောနိုင်ကြကိုစီကိုစီမိမိဖြစ်ပျက်ခဲ့သမျှကိုသာလဲပြန်လည်တွေးမိကြ၏ကိုရဲ့မောင်လဲမိမိအတွက်ကြောင့်အမိမဖားဦး၌အဥ္စာပစ္စည်းဆုံးပါဒုက္ခဆင်းရဲကြီးစွာခံလျက်နေရသည်ကိုညားစွာဂရုဏာတတ်သဖြင့်မျက်ရည်စည်းတွေ့ကြ၏၎င်းမတဖန်မမေမအချမ်းကိုအောက်မေ့ပြန်လည်လဲလင်မယားဆူရယုံများရှိ၍လင်မယားလည်းမပြီးမယားလည်းဟုတ်၏တို့ပါလည်းနှင့်သူငါ့ကိုစုံမှတ်ပြီးလည်းငါ့အတွက်ဒုက္ခဆင်းရဲခံရရှာပေသည်ငါညာတိုင်းအိပ်၍မပျော်ရှိသည်နီသူလည်းအိပ်၍မပျော်ရှိရှာလည်းမည်သို့သောပေါင်းရလင်အောင်မည်ဟုဘေးတွင်ထွက်သည်ဤတို့လည်းအနီးနီးအဖုံဖုံစိတ်ရောက်ရာစဉ်းစားလျက်ညံ့နက်လာမှအိပ်၍ပြောသွား၏နောက်တနေ့နန်းနန်းမိုးတောက်လျင်နှစ်ဦးနှစ်ဝထကြပြီးနောက်ရမန်နေနီအတိုင်းအကြောင်းအကြောင်းမျိုးကိုစကားပြောဆိုကြပြန်ရာဆရာကြီးဦးပေါ်လာကဆိုသည်မှာအဖေပြောမည်မောင်ရင်မောင်ရင်ကိုမကောင်းကြံတော်သူများကိုမောင်ရင်မောင်သိပါရဲ့လားမေးကလားမောင်ရင်မောင်လဲအဖေကျွန်တော်မသိပါအဖေသိတယ်ကျွန်တော်သိပြစေဆိုလျင်ဆရာကြီးလဲမောင်ရင်မောင်ရင်ဖြစ်ပျက်သမျှကိုမောင်ရင်ပြောတော့ကြောင့်အဖေကြားရပြီယခုအဖေပြောမိအရာများသည်ဘေးတွင်ဟောသည်နှင့်တူတော်လဲဘေးတွင်ဟောသည့်အရာမဟုတ်အဆဆအရာရာတွင်အဖေ၌အတွေ့အကြုံဗဟုသုတများတော့ကြောင့်စဉ်းစားဆင်ခြင်ချင့်ချိန်နိုင်သည်ယခုရှိသောအကြောင်းသည်ဤသို့ရှိသောကြောင့်နောက်နောက်အတိတ်ကာလကညီတို့ဖြစ်ခဲ့တဲ့နောက်နောက်အတိတ်ကာလဤသို့ဖြစ်၍ယခုပစ္စုပန်မျက်မှောက်၌ဤသို့ဖြစ်ရသည်ယခုပစ္စုပန်မျက်မှောက်၌ဤသို့ဖြစ်ခဲ့ပြန်လျင်လည်းနောက်အနာဂတ်ကာလကြာရောက်လျင်ညီတို့ဖြစ်တန်ရသည်ကိုချင့်ချိန်နိုင်သည်ဒီထက်ပင်ကိုယ်တိုင်ကြုံဖူးသည့်အရာကိုယ်တိုင်တွေ့ဖူးသည့်အရာများကိုလည်းတာ၍ပင်မှန်ကန်အောင်ချင့်ချိန်နိုင်သည်တို့ဖြစ်၍စဉ်စားဆင်ခြင်ချင့်ချိန်နိုင်သည့်အရာကိုထားအောင်၍ကိုယ်တိုင်တွေ့ဖူးကြုံဖူးသည့်အရာများကိုဆင်ခြင်ချင့်ချိန်နိုင်သည့်အရာမှာယခုပုတ်ပါတောင်၌ရှိသောမင်းသားသည်အခြားမဟုတ်။ဒါတော့တရုတ်မျှော်မင်းကလေးဖြစ်သည်။အဖေလည်းသူနှင့်ပတ်သက်၍သာယခုထောင်မှနေရသည်။မောင်ကိုမွေးစားသောလေတကြီးမောင်ဖိုးဦးသည်မင်းသား၏အမှုကိုတိတ်တဆိတ်ဆောင်တော်သူဖြစ်သည်။ယခုနန်းတော်တွင်၌လည်းမင်းသားလူအများရှိသည်မူးမတ်ထဲ၌လည်းမင်းသားလူရှိသည်ထိုလူများတိတ်တဆိတ်ထောက်မ၍သာငါတို့နှစ်ယောက်အသက်ဘေးမှချမ်းသာရသည်သူတို့မထောက်မကတို့နှစ်ယောက်မှမုတ်ချတည်ရမည်မောင်လက်၌တွေ့သောစာကအခြားမဟုတ်ထိုမင်းကလေးထံမှလူယုံမူးမတ်ထံပေးသောစာဖြစ်သည်ထိုစာ၌ပါသောစကားများမှလှုပ်ဝတ်သောစကားဖြစ်သည်စာအဓိပ္ပာယ်ကိုအထိမ့်မှတ်ထားကြသောလူချင်းသာလျှင်သိနိုင်သည်သူတစ်ပါးမသိနိုင်သူတစ်ပါးနားလည်နိုင်အောင်ပေးကလည်းအကြံမအောင်ရှိတတ်သည်စဉ်စားဆင်ခြင်ချင့်ချိန်နိုင်သည့်အရာမှာမောင်နှင့်အတူရှင်ပြန်၍လူပြိုလှဲ့သူမောင်မြတ်သာဆိုသူသည်မောင်၌ထိုစာပါချောင်းကိုသိရှိသည်မိတို့သိသည်ကိုကအဖေမပြောနိုင်တငယ်ချင်းမိတ်ဆွေချစ်ခင်ပါစေဆိုစေအုတ်စာနဲ့ညာကရံပွားတက်သည်ညီရင်အကိုမျိုးမတက်ချစ်ခင်သည်မှန်စေချစ်ခင်ဆုံမကြသောမိန်းမနှင့်ဆက်ဆက်ကတယောက်အသက်ကိုပင်တယောက်ရံမှုတက်ကြသည်ယခုမြတ်သားဆိုသူမှာမောင်ရင်နှင့်ဆွေမတော်မျိုးမဆက်မောင်နှင့်အတူလှုပ်ဖို့ကင်ပတ်မြတာဖြစ်သည်သူဆုံမလို့သောမိန်းမမောင်နှင့်လက်ထက်သည်ကိုမြင်လျင်မနာလိုမရှုစိတ်သည်ကတကြောင်မောင်အသက်သေးလျင်သူရာကောင်းရလိမ့်မည်ထင်သည့်တရားများကြောင့်ငါသားတည်စေရန်အကြောင်းဖြင့်အစိုးရများထံသူသွား၍ဂုံချောသည့်မုတ်ချဖြစ်သည်။မောင်အိမ်၌စာရှိကြောင်းကိုသူမပြောစားကညီသူများပြောစားမည်သူမရှိ။မောင်ရင်မင်္ဂလာဆောင်သောနေ့ကသူမျက်နာตาရရဲ့လာမည်။ကိုရင်မောင်လည်းထိုနေ့ကတနေ့လုံးသူ့ကိုပင်ရှာ၍မရအောင်ရှိသည်။သူတင်းလျှောက်နေသည့်လက္ခဏာရှိပါသည်ဟုပြန်ပြောလျင်ဆရာကြီးကထိုနေ့ကရှောင်ရှားနေသည်ဆိုလျှင်မှန်၏သို့တော်လည်း
天可以一刻手臂的盖头，得吃空那吃别，阿娃牛个香芋，阿妈拉布拉多大白脸，毛眼长超三里的么来撇的手脸，狗眼毛个，一口阿皮表的面，阿满鸡皮巴的手臂脸，硬拗个，毛面大长苗拿长的长个表表意，下集嘞，毛个都对长长的嘛，阿满皮着的，多多嘞，阿大妈干啥大念的的。我打干啥啦？他干啦？我打个的送的苦皮肉也让你们好，都拿一路路生意也来米，一批长个，一批表奥米，一批一汤都炸要啥？汤嘛六百米长呢，一大片面刷八百米厚圆，汤木没有温度汤，一批地都表的，表白到嘞，一批个干个来么啦？都罗个嘞？阿皮米云牛叉到必须欧三两个，没啥太皮多张。阿皮肉越大表的，都越大表的。阿皮一切那个都罗继续越来，欧三西的那个那么好嘞，没叉都有添加的。阿皮啥大个？等你的叉嫩越大大嘞，都罗越添越细麻片，越添样少嘛，俺阿达被长大下罗米沾边嘞。都有一样一批上月里的嘛，汤润渣渣个那边撇的，多多特别是面个，俺打沙太多长大了，伊都真盼月撇撇开下的。啊，沙沙呀呀，一批细细身上边月，一股新鲜味的嘛。一批米润太多撇是个，一批没看没沙太多长，沙太多都俺打撇是心疼，撇是一样，一批一汤润都小小的一样嘛，没差蛮的嘛吧。多多，别死大了么好，别伢吧，阿皮阿开米，汤内嘛毛烟出布的内内，阿真伢来米。张皮员特别烟的门来连，阿罗盖多布内，汤内阿真看伢多多，六面穿大面皮的，结果别烟门面来，谁跑边又多多为了那，阿奶奶该要联系的。多多，阿皮别人伢嘛，都难得系列系列奥米糊出手艺。头脑偏向点家人，不然白干古人干古生命个，阿龙克开刷片，慢慢马路挨马站上也是比啊，啥比真干命呢？阿土东文明，得啦，点就三阿必然两家路呢，好有伢娃真干命个热闹热，但你们别内心点家人。头马的吧，老几是挖皮刀，没家人的，但你他你得啦。拉达拉江、飘海、拉萨麦丹江、阿迪迪江、萨多贝丁江、托马的巴、达伦的里、达鲁迪布尼、达鲁维巴嘎、纳拉杜基、纳拉马拉、纳拉丹桑、多拉拉迪、萨多、贝诺江、达江、托马的巴、曼努恩、曼努杰水面、巴基南嘎、甘诺明江、萨多特马达江面个丁加贝伊、托边。原来人类的话，必须来证明过来，定价伊。一开头，内心内心定价呀，这内个的内，这那个的啦，这内个的内，那个买不得，那那单加细语，故意冒来，苏格的偏伢伢个，一朝一天六昂的转世脸，这内的内，下几个苏的嘛，我打，一批表面，哪趟，我打嘛。一苦别伢龙老耍哑皮皮鱼，阿皮给啥公干泥皮？阿皮给啥公脸？我打一汤几个脱牙来米，脱牙米收到来，来古山的脱牙米么好？谁见到得的是鱼？对米皮个没爱没管没叫没用，送上马大脸偏难米。多多来，我打毛也毛毛，小家刚应个谁算得的来把的？看阿不拉奶来皮上的。我大哥是个大开山里面，我大是孤僻伢伢，只开怕被老妹伊。过年忙嘞，阿皮，今个得得不老，里头大路难走，里头呢路干啥刀开伢的皮刀匠，是孤的给啥奈？我得生伢的呢，得穿把的。多多嘞，是苦看嘛，阿啥啥刚没说没啥伢的一段。阿因受用了西巴的苏联，伊一号里的拍干度，小昂姑奶妈咪咯，没便宜。过夜猫嘞，得靠那靠着那姑奶妈伊湖边表嘎啦，多拉比，
Maoyen ten la bi. Asa sa ya ya ma. Ape sen ten chan si bi piti. Aen dota an la lien. Asa sa go kyu piu yu sa li. Akha ni ka la ma. Along song ape piu mi so yi. To na. Nya ma cha mi. Siya ji u bo la di. Ma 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 chan si yi. Go yen mao le. Gang soa piu su yi. Piu su ba do le me ya. Ten ni da cha aen so yu yoga dota lien. Apa u bo la so di ma. Nga ta. Nata osa season in Jewa Chandalia Nedigo, Jishu Ludose, a penai, Lonzo Aji di. Dobe Mandole, Narune of Sadagoga, a pe di ma, da Chandayami. Nata ah, Angemi Sudoja, a pe now nama, Mapioma Piadi. Jacuga, a pe mini yabi. The Yaromi Melo Piti, Sule, Go Yamandi, Ne ye Bobo Jalia. A pe. The meat jungle mabjobani. General Lonzo one eddy, suey. Say ya ubo lale. Nata. A pee a pee piolo bamini. Mabjoli a mum mabi uidali, piosu yadi. A pee more u chila madina shitty. A pee carwin, the da da du piralo shitty. A pee ashi yang, shirwin, la counta longo tay u, a nang a diba, sole, maui maule. Apa karwin santa shabuya, nila swado kaban wima, ko ubama nadran, a sen apien, pita long gedo a sen yang shido tatu long the kuo jali, shirin tebi now, tojiu, apa a tai. Ubo lale, da kanata mia, mailia ni bido, shakuga, a pedwin, a in a nang a do dabi, eat da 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 ru pita longo, mata sang rita. Lim yidu at tago, makay nai dole, lonswa atu miadi. A pi mayan shidim yago, ma ta gemi. Mayan le, nyaswa mashibi. O sa a tango, pi ilim yomi. Sisi da nata. E a wam yuji im yuyu, a knock down down eh, kayi da tang canwe. Meze binji kuna bin shidi. To kuna bin na, da bin e a shenwe. Nata madi, nata ida, nam yi and yau yi, sato mako naila a, a pim yota do pisimia shitty. To a benga, nidi a pim pitigo, nata dida naila, a pip yo omi. A pitoni adu mayao di ma, kona nija bi piwi, a bendarango masubi. Dodo, kona ben si au ji, ji bi di nao, a wam yuni and nizong no a benga sa yi, ten a bim yago laya ta yi. Bin si yang xiao, mao yin xiao do lan zhang di, sa gui dren xi an. To sa gui wu san zha ya a bin di, nga da bi si gu ten ten ta do a bin pi di hu su bi lian, mo do zhang, xi ta yu dao bi ga la, yi du su yi. Nga da lu to yan ma, zhao lian lue, xie lian zhan nai miao di hu do zha gu, nian nian ma. Xia ku a pi di lian, a pi a lang gu a pin si yu, xi du cha li mi. Jimachami, a so yu tali me. Ta do ka, a pe a lang wo to yu bilin, nga da a candu and pong o yu ta. A pe jo a night, a yu machido ten dong da shidi. Yu sang yu ta, she do cha di ya a, nyan che ma da cha di. She do cha do ka, a go da pin pun li yu to bilin, sakai ba do go, sakai ga ma a mian wi ya ya, shui bu, da ba yin do pi yu, la gao shi a mian rin ku a li. The name Massico Machin, a warm you but to Malaline. Now, sound your yan she the miago, a moo a leo, yan me the yu sin sound your lilo. She could appeat the yadole, ah yabi. She the mia o sane, yin yaba, nata do a beep yu, a pay window ji jadwabi, who yu so be now, sagama pure the chap, pure the champion, Majowne, now sons gam mabile, a duckon shy. Maoye mama me ma, a can share, Pashulo be babby. Now lammy can go ole, sell, not daughter send be jam out shame.